တမမေဆွေတို့ဒီကနေ့ရှင်လုကာရဲ့ဧဝံဂေလိကျမ်းစာမှာသူချာဆိုချင်လို့ကြားရတာကသခင်ခရစ်တော်က"ငါဒီသင်တို့ကိုမြင်ချမ်းစေခြင်းငှာမဟုတ်၊꽯ပြားစေခြင်းငှာလာခြင်းဖြစ်သည်"တဲ့။နောက်ပြီးတော့မှမိကိုကြစေပြီးဒီလောကကိုလောင်ကျွမ်းစေမယ့်အကြောင်းအဖွဲစည်းတွေမိသားစုဝင်တွေချာမှာ꽯꽯ပြားပြားတွေဖြစ်ကြမယ့်သဘောထားတွေ꽯လွဲကြမယ့်ဆိုတဲ့အကြောင်းကိုသခင်ခရစ်တော်ဟောကြားခဲ့라고သူဆန်းစွာကြားနာရ။တမမချမ်းစာမှာ ကျွန်တော်ခရိယန်နေမကြာခဏကြားနာရတဲ့ချစ်ချင်းမေတ္တာမီးလျံတခင်ခရစ်တော်ကမီးလျံကိုကြာပြီးလောင်ကျွမ်းစေမဲဆိုတဲ့အရာကသူ့ရဲ့ချစ်ချင်းမေတ္တာမီးနှိမ့်ချခြင်းမီးတိခန့်ခြင်းမီးခွန့်လွခြင်းမီးမျောလင်းခြင်းမီးအဲ့ဒီမီးတွေတောက်တွေလူတွေရဲ့နှလုံးသားထဲမှာကြာရောက်လောင်ကျွမ်းစေမဲဆိုတာကိုပြောတာ။ဒါကြောင့်ဒေါသလောဘမောဟဖုံးနေတဲ့လူတွေဟာဒီမီးတော့ကိုလက်မခံနိုင်ကြလို့꽌ွဲလွဲသွားကြလိမ့်မယ်။ လောဘဒေါသမောဟဖုံးလွှမ်းနေတဲ့သူတွေ၊စာနာစိတ်မရှိတဲ့လူတွေ၊အနိုင်ယူလိုစိတ်ကြီးမားသူတွေ၊ဂုဏ်ဖော်ဝါကြွားလိုသူတွေဒီလူတွေဟာသခင်ခရစ်တော်ရဲ့မိ đạo ကိုလက်ခံနိုင်မှာမဟုတ်ဘူး။ဥပမာကြည့်မယ်ဆိုရင်မာနကြီးတဲ့သူဟာနှိမ့်ချခြင်းကိုလက်မခံနိုင်ဘူး။လောဘရမ္မက်ကြီးသူတကူပေါင်းဆံသူတွေဟာကိုကျင်းစာတရားတို့တရားမျှတမှုတို့ကိုလက်မခံကြဘူး။လိင်ညာကြောက်ကျစ်သူတွေဟာအမှန်တရားကိုလက်မခံကြဘူး။ အဲ့လိုပဲအဲ့လိုစိတ်ထားရှိတဲ့လူတွေအဖွဲစည်းတွေမိသားစုတွေအတွင်းမှာအကွဲပြားတွေဖြစ်နေမယ်ကျွန်တော်တို့ရိခရံလို့ခေါ်တဲ့ခရစ်တော်ရဲ့နောင်လိုက်တွေဒီသခင်ခရစ်တော်ရဲ့မိ đáo ကိုဘွားအ ਰੇ ကိုယောက်လာတဲ့ချိန်မှာလက်ခံနိုင်ပါမလားသင်ကိုယ်၌ကအမှန်တရားကိုလက်မခံသူတပတ်သူကိုအနိုင်ကျင့်သူမကောင်းတာတွေကိုပြုလို့နေတဲ့သူဆိုလို့ရှိရင်သင်လည်းခွဲခြားချင်းခံရမယ် ဒါကြောင့်ကိုကိုကိုဆန်းစစ်ပါလောဘဒေါသမောဟစိတ်တည်းမကောင်းမှုဒုစရိုက်အလေးထားနေမှာပျော်မွှေ့နေတဲ့သူတွေဟာလူကောင်းနေနှိမ့်ချတီးခံခွန့်လွတ်ပြီးတရားနဲ့နေထိုင်နေတဲ့သူတွေနဲ့ပေါင်းဆက်လို့မရဘူးဆိုတဲ့အ usa ကို꽽꽽ပြပြဖြစ်လာမယ်အကြောင်းကိုဒီကနေ့ဧဝံဂေလိချမ်းစာကကျွန်တော်တို့ကိုဓတိပေးနေခြင်းဖြစ်တယ်။ဒါကြောင့်ဓမ္မမေဆွေတင်ရောဘလို့လူစားမျိုးလဲ။ဘယ်ဘက်မှာပါနေလဲ။꽽ပြာချာနာခံရတဲ့အချိန်ရောက်ရင် လူယုံမာကြမ်းတမ်းရိုင်းစိုင်းတဲ့ဘက်မှာရှိနေမလားဒါမှမဟုတ်အေးချမ်းတဲ့ဒူရောကောင်းနေစုစည်းရဘက်မှာတင်ရှိနေမလားဓမ္မမေဆွေအပေါင်းကိုယ်စင်ပြားချမ်းမာခြံသာတော်ပူဇာပါ